လူတယောက်ကဒီပေါ့နော် relationship တွေထားတယ်ချစ်သူရည်စားတွေထားတယ်အိမ်အောင်ပြုတယ်ဒါပေမဲ့သူတို့ကပေါ့နော်တချို့တွေဆိုမမြဲကြဘူးလीနော်လူတွေသာတယောက်ပြီးတယောက်ပြောင်းသွားတယ်ဒါပေမဲ့ဒီလူတွေအားလုံးကဒီအချိုးတိုင်းပဲဒီအပုံစံတိုင်းပဲပေါ့နော်ဒီလိုပုံစံမျိုးတွေပဲပြုတ်မှုသွားတယ်ဒါမှမဟုတ်လဲပုံစံတူကြီးမဟုတ်ရင်တော့ပုံစံခက်ဆင်ဆင်လေးတွေကိုဘဝမှာဒီလိုတွေဖြစ်ပြီးတော့မှဒါတွေပဲတဝဲလဲလဲဖြစ်နေတယ်ဆိုရင်ကိုယ့်ရဲ့အတွင်းထဲကိုပြန်ကြည့်ဖို့လိုနေပြီဆိုတဲ့အကြောင်းအရာမျိုးကိုဒီနေ့ပြောပြချင်တယ်ပေါ့နော်တကယ်တော့လူတွေကလေကိုလိုချင်တဲ့ quality မျိုးရှိတဲ့လူတွေပေါ့နော်ကိုဘဝအတွက်ကိုအဲ့လိုလိုက်ရှာနေကြရင်ねခြေကုံလက်ပန်းကျနေကြတယ်ပေါ့နော်ဒီလူလဲကောင်းလိမ့်မှာပါဟုံနိုးနဲ့ပေါ့နော်အချိန်တစ်ခုသာကြာသွားတယ်ကိုအနေနဲ့ကိုရဲ့အချိန်ထားပါတော့ကိုဘက်ကနေ energy တခုခုပေါ့နော်ကိုကဒီလိုမျိုးတွေ invest လုပ်ပြီးတော့မှအချိန်တန်တော့လဲဒါပဲပေါ့နော်ဒီ relationship တခုဒီ marriage တခုကအဆုံးသတ်သွားတယ်ဆိုတဲ့အချိန်မှာဒီလိုအချိန်မှာဘာကြောင့်ဒီလိုဖြစ်လဲဆိုတော့အဓိကပေါ့နော်ကိုယ့်ရဲ့ဒီစကားကနည်းနည်းတချို့လူတွေတော်တော်နည်းနည်း trigger ဖြစ်သွားမလားတော့မသိဘူးပေါ့နော်trigger ဖြစ်တယ်ဆိုတာအနာပေါ်ဒုတ်ကြတာမျိုးပေါ့နော်အဲ့လိုမျိုးတော့ဖြစ်သွားမလားမသိဘူးပေါ့နော်ဒါပေမဲ့အဓိကကိုယ့်ရဲ့အတွင်းထဲကိုပြန်ကြည့်ဖို့လိုပါတယ်ဘာလို့လဲဆိုတော့ကိုယ့်ဘဝထဲမှာကိုယ့်စီကိုရောက်လာတဲ့သူတွေပေါ့ကိုယ့်ဘဝထဲကိုရောက်လာတဲ့သူတွေကအဓိကကိုယ့်ရဲ့အတွင်းထဲကအတိုင်းမှန်တစ်ချက်လို့ပေါ့နော်ကိုမှန်တစ်ချက်ကိုထောင်ကြည့်သလိုပဲအဲ့လိုလူတွေကပဲကိုနဲ့ဒီအတွင်းထဲမှာရှိနေတဲ့ကိုယ့်ရဲ့ယုံကြည်ထားတဲ့ယုံကြည်ချက်ကိုယ့်ရဲ့အတွင်းထဲရှိနေတဲ့quality ပြီးတော့စိတ်ခံစားချက်တွေအတိုင်းပေါ့နော်frequency တွေအတိုင်းရောက်လာတာဖြစ်တယ်ဥပမာထားပါတော့ကိုကအပြောနဲ့အလုံးနဲ့မညီဘူးပဲဆိုပါတော့အဲ့တော့ဆိုရင်ကိုကဒါကိုဒါသိချင်မှလည်းသိမယ်တချို့ကြလည်းသိပေမဲ့လည်းဒါကိုဖုံးထားပြီးတော့ညှင်းဆန်နေတဲ့ resist ဖြစ်နေတဲ့သူလည်းရှိကောင်းရှိမယ်ပေါ့နော်ဒါပေမဲ့အဲ့လိုကိုယ့်ရဲ့ shadow work တွေကိုမလုပ်ထားဘူးကိုယ့်ရဲ့ဒီအတွင်းထဲကပေါ့နော်ဒီလိုမျိုးအမှောင်ချမ်းတွေကိုရဲကြီးကြည့်ပြီးတော့မှဒီအလုပ်တွေကိုအတွင်းအလုပ်တွေစိတ်အလုပ်တွေကိုမလုပ်ထားဘူးဆိုလို့ရှိရင်ကိုယ့်ဘဝထဲမှာကြုံလာရတဲ့ romantic partner ပေါ့ဘဝလက်တွဲပေါ့အိမ်အောင်ဘက်ပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလုပ်ဖော်ကင်ဘက်စီးပွားဘက်ပေါ့နော်လုပ်ငန်းစီးပွားဘက်တွေ colleagues တွေပေါ့နော်ဘလို့ပဲဖြစ်ဖြစ်သူတို့မှာဒီလို quality မျိုးတွေလာရှိနေတာကိုကတွေ့ရတယ်ပေါ့နော်အဲ့တော့အဲ့ကြရင်လူတွေကဘာပြောလဲဆိုတော့ငါလေးခံလိုက်ရတယ် तू ကမကောင်းဘူးဒါကတော့လူတိုင်းကဒီလိုပဲပြောကြတာပဲပေါ့နော်ဘာလို့လဲဆိုတော့အားလုံးကတော့ကိုယ့်ဘဝမှာကိုကမင်းသားမင်းသမီးပဲလीနော်တကယ် main character ပဲဆိုတော့ကျန်တဲ့လူတွေက feeling ဖြစ်သွားရောသို့တော့အဲ့ဒီလိုအချိန်မှာပေါ့နော်ကိုကအဲ့ဟာလေးကိုသတိကပ်လိုက်ပြီးတော့မှโอเคဒါကဘာကိုပြနေတာလဲငါ့ကိုဒီအဖြစ်ကဒါမှမဟုတ်ဒီလူတယောက်နဲ့ဖြစ်သွားတဲ့ဒီလိုအကြောင်းအရာဒီလိုကိစ္စရက်ကငါ့ကိုဘာတွေတင်ပြပေးနေတာလဲဒီအရာမှာရောငါ့ကိုပြန်ကြည့်ဖို့လိုနေပြီလားငါ့ကိုပြန်ကြည့်ရင်ရောငါကရောဒီလိုမျိုး quality မျိုးတွေရှိနေလို့လားဆိုတဲ့အရာမျိုးလေးကိုပြန်ကြည့်ဖို့အတွက်တခြားလောက်ပြောပြချင်ပါတယ်ပေါ့နော်အဲ့တော့အခုပြောချင်တာပေါ့နော်ကိုကဘယ်လို quality မျိုးကိုကအရင်ဆုံးပေါ့နော်စာချရေးကြည့်ပါမပြင်းပါနဲ့ပေါ့နော်စာလေးကိုချရေးကြည့်ပါကိုဘွားမှာဥပမာထားပါတော့ကဏ္ဍတွေကအများကြီးလीနော်အခြေရေးမြစ်တာရေးအိမ်တော်ရေးရှိမယ်ဒါမှမဟုတ်ကိုပညာရေးဒါမှမဟုတ်နိုင်ငံခြားသွားချင်တာလားအများကြီးပဲပေါ့နော်ကဏ္ဍတွေမိသားစုအရေးလားကိုရဲ့အလှပရေးရလားကိုရဲ့ကျန်းမာရေးလားโอเคဒီလိုနေရာမျိုးတွေမှာကိုကရေးတဲ့အချိန်မှာအဖြေတွေအများကြီးရပါလိမ့်မယ်ရေးကြည့်ပါပေါ့နော်ကိုကဟုတ်ပြီဒီချစ်သူရေးစားပဲထားပါတော့အဲ့ဘက်ကိုတစ်ခြားလောက်ပြောကြည့်အောင်နော်ချစ်သူရေးစားအိမ်အောင်ဘက်ဆိုလို့ရှိရင်ကိုကဘယ်လို quality မျိုးရှိတဲ့လူမျိုးကိုလိုချင်တာလဲဆိုတာကိုစဉ်းစားကြည့်ဘူးလားပေါ့နော်အဲ့တော့မစဉ်းစားကြည့်ဘူးသိရင်ဒီလိုမျိုးလုပ်ငန်းစဉ်တွေမလုပ်ဘူးသိရင်လုပ်ကြည့်ပါတိုက်တွန်းပါတယ်တကယ်ကိုအကြံပြုတိုက်တွန်းပါတယ်ပေါ့နော်ရေးကြည့်ပါကိုကဘယ်လို quality မျိုးရှိတဲ့အမျိုးသားမျိုးဒါမှမဟုတ်အမျိုးသမီးမျိုးကိုကလိုချင်တာလဲဆိုတဲ့ဟာချရေးပါဥပမာရုပ်ချောရမယ်ပေါ့တချို့ကြတော့လဲ physical appearance ဒီအပေါ်ယံကိုကြည့်တယ်ပေါ့နော်ဒါအပေါ်ပိုင်းဒီဘယ်လိုပြောမလဲပုံပန်းသွင်ပြင်ကိုကြည့်တယ်တချို့ကြတော့လဲသူ့ရဲ့ရုပ်မချောရင်နေပါစေသူ့ရဲ့စိတ်ထားလေးကောင်းတယ်စိတ်ဓာတ်ကောင်းတယ်ဒါမှမဟုတ်တာဝန်ယူစိတ်ရှိတယ်ဒီလိုမျိုးတွေပေါ့နော်morality ရှိတယ်attitude ကောင်းတယ်ထားပါတော့ဒီလိုမျိုးတွေတော့ပြောကြတယ်ပေါ့အဲ့တော့ကိုကအဲ့လိုခြာရေးတဲ့အချိန်မှာအများကြီးထွက်လာပါလိမ့်မယ်ကိုဘယ်လိုပုံစံမျိုးတွေလိုချင်တာလဲသူ့မှာဘယ်လိုကျင်နာရမယ်ဒါမှမဟုတ်ကိုစိတ်လုံးကြုံတွေးထွေးမှုပေးရမယ်သစ္စာရှိရမယ်စသဖြင့်ပေါ့နော်အဲ့ကြရင်ကိုကနဲ့ပြန်တိုက်စစ်ကြည့်ပါငါမှာရောအဲ့လို quality မျိုးတွေအဲ့လိုအရေးသွေးမျိုးတွေရှိလားဆိုတဲ့ချိန်မှာလေအမှန်တိုင်းပြောရင်တော့ကိုတိုင်းတောင်ပြောရမယ်ဆိုရင်တော့တကယ်တမ်းကိုမှာတော့ရှိမနေခဲ့ပါဘူးပေါ့နော်ဒါပေမဲ့အဲ့ဟာကိုပဲကျွန်တော်တို့ကပေါ့နော်ကျွန်တော်
ဆိုလဲကျွန်တော်မှရှိမနေခဲ့ဘူးအဲ့တော့ကိုကပြန်ကြည့်ပြီးတော့မှโอเคငါကတော့ဒီလိုပုံစံမျိုး quality မျိုးသူ့စီမှာလိုချင်တယ်သို့တော့ငါမှဒီ quality မျိုးရှိမနေတဲ့အတွက်အမှန်တိုင်းပြောရင်သူ့အတွက်လည်းမတရားဘူးပေါ့နော်ကိုနဲ့စုံလာမဲ့သူအတွက်လည်းမတရားဘူးဘာဖြစ်လို့လဲဆိုတော့ကိုကကြီးပဲဒီလိုကြီးလိုချင်နေပြီးတော့ကိုမှကြတော့သူ့ကိုပြန်ပေးနိုင်တဲ့ဒီလိုမျိုးဒီ quality မျိုးတွေကရှိမနေဘူးလीเนาะအဲ့တော့ဒီလိုနေရာမှာထားပါတော့အသေးကွဲသွားတယ် relationship တစ်ခုက break up ဖြစ်သွားတယ်ရက်စဲသွားတယ်ပေါ့နော်အဲ့လိုချိန်မှာနောက်တစ်ယောက်ကိုအမြန်လိုက်ရှာပြီးတော့အစားထိုးတာထက်ကိုကလေကိုအချိန်တစ်ခုပေးပြီးတော့မှကုစားရမယ် healing တွေလုပ်ပြီးတော့မှကိုဘယ်လို quality မျိုးကိုလိုချင်လဲကိုဘဝအတွက်ပေါ့နော်ကိုယ်တိုင်အတွက်ကောပြီးတော့ကိုရဲ့ဒီရှေ့ဆက်ပြီးတော့ကြုံတွေ့ရမယ်ကိုဘဝတွေကိုရောက်လာမယ်ဝင်လာစေခြင်းနဲ့သူတွေစီမှာရှိစေခြင်းတဲ့ quality မျိုးကိုအရင်အချိန်ပေးပြီးတော့တိဆောက်ရပါတယ်အပြောနဲ့အလုံးနဲ့ညီတာဖြစ်ဖြစ်တာဝန်ယူစိတ်တာဝန်ခံစိတ်တာဝန်သိစိတ်ရှိတာပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး quality မျိုးတွေပဲဖြစ်ဖြစ်တခြားဘာတွေကိုလိုချင်လဲကိုတိဆောက်ချင်လဲအဲ့လိုအရာတွေကိုကိုအရင်တိဆောက်ပြီးမှသာကိုကအဲ့ချိန်ကြရင်လေလိုက်ရှာဖို့တော့မလိုဘူးပေါ့နော်ကိုစီမှာဒီ quality တွေနဲ့ပြည့်လာပြီဆိုလို့ရှိရင်ကိုရဲ့ frequency ကိုရဲ့ vibration ကအဲ့ဒီနေရာမှာသူက vibrate ဖြစ်တယ်ပေါ့နော်ဆိုတဲ့အတွက်ကိုနဲ့ဒီလောကနိယာမအရာပေါ့နော်ကျွန်တော်တို့လည်းသိကြမှာပါဒါတွေကိုလေအဲ့ကြရင်ကိုနဲ့တူညီတဲ့ကိုရဲ့အတွင်းတွေကပုံစံအတိုင်းနဲ့တူညီတဲ့လူတွေကပဲကိုအနာကို automatically attract ဖြစ်ပြီးတော့မှပေါ့နော်ကျွန်တော်တို့ဘဝတွေကိုရောက်လာပါလိမ့်မယ်ဒါကတော့တကယ်ကိုမှန်ကန်တဲ့သစ္စာတရားလို့ပဲပြောရမှာပေါ့လေနော်တကယ်ကိုမှန်ကန်တဲ့လောကနိယာမှာတစ်ခုဖြစ်တယ်ပေါ့ကို့မှာရှိမနေတဲ့အရာတစ်ခုကိုကတခြားလူစီမှာတခြားအရာစီမှာလိုက်ပြီးတော့ chase လုပ်နေရင်ရလဲခဏပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုယ်တိုင်ကဒီຢာနဲ့ပြည့်မနေတဲ့အတွက်ကြောင့်အချိန်တန်လို့ရှိရင်ဘလောက်ပဲကောင်းတဲ့သူမျိုးကိုပဲရထားပါစေဘလောက်ပဲကောင်းတဲ့အရာကြီးတစ်ခုကိုပိုင်ဆိုင်ရပါစေဒါတွေဒီကိုနာမှာရေရှည်မခံဘူးကြာရှည်မခံဘူးပေါ့နော်အချိန်တန်ပြန်ထွက်သွားတယ်အဲ့ကြရင်ကိုပဲနာကျင်ရမှာလေနော်အဲ့တော့ရီးစားတယောက်နဲ့ပြတ်တယ်ဒါမှမဟုတ်ဒီလိုမျိုး relationship တစ်ခုပြတ်ဆဲသွားပြီmarriage life တစ်ခုပေါ့ထားပါတော့ divorce ဖြစ်သွားပြီဆိုလို့ရှိရင်နာကျင်ရတာတော့မှန်တယ်ဒါကတော့လူတိုင်းဒီ process ကိုဖြတ်သန်းရတာအရင်နာကျင်ရတယ်ဒါပေမဲ့အသေးမကွဲဘူးတဲ့သူဆိုတာမှမရှိသလောက်ပဲလေနော်ဆိုတော့ဒါကလည်းဒါလောကမှာဒါလူတွေကြုံတွေ့ရတဲ့ဖြစ်စဉ်တစ်ခုပါပဲအဲ့တော့အဲ့ဒီအချိန်မှာကိုကကြံ့ခံပြီးတော့မှဒီပေါ့နော်ကိုပြန်တီးဆောက်ပါကိုဒီလိုမျိုးကိုထပ်ပြီးတော့နောက်တစ်ယောက်စီမှာအမြန်သွားပြီးတော့ရှာတာထက်လိုက်ပြီးတော့ chase လုပ်တာနောက်တစ်ယောက်နဲ့အစားထိုးတာထက်ကိုပြန်ပြီးတော့မှအချိန်လေးပေးရင်းနဲ့တခါလေကြာရင်လည်းလာပေါင်းများစွာကြာသွားတတ်တယ်တခါလေကြာလို့ရှင်လည်းနှစ်နဲ့ချီပြီးတော့နှစ်တည်းအများကြီးကြာသွားနိုင်တယ်ဒါပေမဲ့အဲ့ဒီအချိန်ကပြောရမယ်ဆိုရင်တော့လုံးဝကို waste ဖြစ်သွားတဲ့အချိန်တစ်ခုမဟုတ်ဘူးပေါ့နော်အလဟတ်သက်ဖြစ်သွားတဲ့အချိန်တစ်ခုမဟုတ်ဘူးကိုပြန်ရှာတွေ့လာတယ်ရှာဖွေလေတွေ့ရှိလေပေါ့နော်ကိုရဲ့မကောင်းတဲ့အချမ်းရောကောင်းတဲ့အချမ်းရောအကုန်တွေ့လာတဲ့အချိန်မှာအများကြီးကိုအတွက်ကိုလုံနိုင်လာတဲ့အချိန်မှာပေါ့နော်တကယ်ကိုဘဝထဲမှာကောင်းတဲ့သူတွေကတဖြည်းဖြည်းချင်းနဲ့ကိုယ်တိုင်းတော့လိုက်ပြီးရှာစရာမလိုဘဲနဲ့ automatically attract ဖြစ်ပြီးတော့ကိုဘဝတွေကိုသူ့လိုဝင်ရောက်လာပါလိမ့်မယ်ဒီလိုစကားလေးလည်းရှိတယ်လေအားလုံးလည်းကြားဘူးကြမယ်ထင်ပါတယ်လိပ်ပြာတွေကိုလိုက်ဖမ်းနေတာထက်ကိုကအဲ့လိပ်ပြာတွေလာအောင်လို့ကိုရဲ့ဥယျာဉ်လေးကိုပေါ့နော်ဒီကဘယ်လိုပြောမလဲကိုရဲ့ဥယျာဉ်လေးကိုလှပအောင်ตาရအောင်လို့ကိုကဖန်တီးထားမယ်ဆိုလို့ရှိရင်လိပ်ပြာလေးတွေကလာမှာပေါ့အဲ့တော့ဒါကကျွန်တော်ရဲ့ဆရာသမားတွေတယောက်တည်းကဆရာသမားတယောက်ရဲ့ဒါစကားတစ်ခုဖြစ်ပါတယ်အရင်လဲဒါကျွန်တော် inspire ဖြစ်ရတယ်ကျွန်တော်လေးစားရတဲ့ချစ်ခင်ရတဲ့ဆရာသမားတယောက်ရဲ့စကားဖြစ်ပါတယ်ပေါ့နော်သူအမြဲတမ်းပြောပြနေတဲ့စကားလေးတစ်ခုဖြစ်တယ်ပေါ့နော်ဒါလေးကိုဒါဒီနေရာမှာငှားပြီးတော့ယူသုံးထားတယ်ပေါ့လေနော်အဲ့တော့ကျွန်တော်အခုပြောသွားတဲ့ဒီ podcast ထဲမှာပေါ့နော်အတိတရားတစ်ခုတော့ဒီ message လေးတစ်ခုခုတော့ရသွားပြီးတော့တစ်ခုခုတော့ရသွားမယ်လို့တော့ယုံကြည်ပါတယ်အားလုံးကျေးဇူးတင်ပါတယ်အခုဒီ channel ဒီ page လေးကိုလည်း like follow subscribe လုပ်ခဲ့ပေးပါအောင်နော်